မင်္ဂလာပါ The Nation Voice ရဲ့တပတ်အတွင်းသတိတိုင်းသတင်းစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဆော့ဖို့ခေါ်ပါအခုတင်ဆက်ပေးမယ့်တပတ်အတွင်းသတိတိုင်းတွေကတော့ဝါလန်နယ်ရွှေပန်းကုန်းရဲစခန်းတိုက်ပွဲမှာစခန်းမှုအပါအဝင်16ဦးဖမ်းမိခဲ့တဲ့တဲ့တိုက်ပွဲဇက်တိုက်ဖြစ်နေလို့ပြည်သူတွေစိတ်ရဲသတိရှိဖို့ Homeland PDF သတိပေးတဲ့တဲ့မြင်းမှုမျိုးနယ်ကနန်းစီဒီယံဝန်ထမ်းတွေအလင်းဝင်ဖို့ပြည်သူအုပ်ချုပ်ရေးအဖွဲ့အသိပေးတဲ့တဲ့နဲ့အောင်သာရွာပြူစောတိရွာတိုက်ခိုက်ခံရတဲ့တဲ့တွေကိုနားဆင်ကြမှာပဲဖြစ်ပါတယ်ခင်ဗျာပရမအဆုံးပြောပြပေးမယ့်တဲ့ရင်ကတော့ဝက်လန်နယ်ရွှေပန်းကုန်းရဲစခန်းတိုက်ပွဲမှာစခန်းမှုအပါအဝင်16ဦးဖမ်းမိခဲ့တဲ့တဲ့မှာသခိုင်းတိုင်းဝက်လန်မြို့နယ်ရွှေပန်းကုန်းရွာရဲစခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ရမှာအနာသိန်းစစ်တပ်လက်အောက်ခံရဲစခန်းမှုအပါအဝင်16ဦးကိုအရှင်ဖမ်းမိခဲ့တယ်လို့ပြည်သူ့ကာကွယ်တပ်မတော် PDF အမတ်တဲစစ်ဒေသရုံးကအသိပေးထုတ်ပြန်ပါတယ်နိုဝင်ဘာ21ရက်မှာရွှေပန်းကုန်းရွာရဲစခန်းကိုအမတ်နဲ့ရွှေဖိုခရိုင်ကုတ်ကဲကြီးရဲ့ကုတ်ကဲမှုအောက်မှာရှိတဲ့ PDF တရင်တွေဝက်လန်မြို့နယ်ပါကာဖလာတော်တိုင်နယ်ပါကာဖရွှေပန်းကုန်းတိုင်နယ်ပါကာဖနဲ့ရွာသာကြီးတိုင်နယ်ပါကာဖတို့ပူးပေါင်းတိုက်ခိုက်ခဲ့ရမှာအာနာသိစစ်တပ်အဖွဲ့ဝင်3ဦးသေဆုံးပြီးစခန်းကိုသိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်တိုက်ပွဲအတွင်းအာနာသိစစ်တပ်ရဲ့လက်နက်ငယ်30လက်နဲ့ကြီးတွေ73ပစ္စည်းတွေရရှိခဲ့တယ်လို့လည်းဖော်ပြထားပါတယ်အဲ့ဒီစခန်းသိမ်းတိုက်ပွဲအတွင်းတော်လိုင်းတပ်ဖွဲ့တွေဘက်ကလည်းရဲဘော်တို့ကြာဆုံးခဲ့တယ်လို့အတည်ပြုထုတ်ပြန်ထားပါတယ်။ရွှေပန်းကုန်းရဲစခန်းတိုက်ပွဲမှာအာနာသိန်းစစ်တပ်ကလေကြောင်းပစ်ကူပေးကာကွယ်ခဲ့ပေမဲ့တုံလိုင်းပူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။အခုတခါတိုက်ပွဲဆက်တိုက်ဖြစ်နေလို့ပြည်သူတွေစိတ်ရဲသတိရှိဖို့ Homeland PDF 3ပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်း Homeland မြို့နယ်နဲ့ဖောင်းပြင်မြို့နယ်တို့မှာပြည်သူကာကွယ်တပ် PDF ပူပေါင်းတပ်ဖွဲ့တွေနဲ့အာနာသိန်းစစ်တပ်ရှမ်းနီ SNA တို့အကြားတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေလို့စည်ရေးသတိရှိကြဖို့ Homeland မြို့နယ် PDF ကနိုဝင်ဘာ22ရက်မှာပြည်သူတွေကိုသတိပေးခဲ့ပါတယ်။တိုက်ပွဲဇက်တိုက်ပြင်းထန်ခဲ့တဲ့နောင်ပူအောင်ပင်ခုံနန်းနန်းဖောင်းပြင်လမ်းပိုင်းနဲ့ရွှေပြည်အေး Homeland ဖောင်းပြင်ရေချောင်းခီးတွေမှာလည်းတိုက်ပွဲတွေပိုပြီးပြင်းထန်လာနိုင်တယ်လို့အသိပေးခဲ့ပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့လည်းအဲ့ဒီလမ်းပိုင်းတွေမှာဖြတ်တန်းသွားလာခြင်းလက်တလုံးမှမပြုလုပ်ကြဖို့သတိပေးထားပါတယ်။သတိပေးချက်ကိုမလိုက်နာလို့တစုံတရာဖြစ်ပွားခဲ့ရင်တာဝန်ယူမှာမဟုတ်ဘူးလို့လည်းထုတ်ပြန်ထားပါတယ်ခင်ဗျာနောက်ထပ်ပြပြမဲ့သတင်းကတော့မြင်းမှုမျိုးနယ်ကနန်းစီဒီယံဝန်ထမ်းတို့အလင်းဝင်ဖို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့အသိပေးတဲ့သတင်းပါသခိုင်းတိုင်းမြင်းမှုမျိုးနယ်အတွင်းကနန်းစီဒီယံဝန်ထမ်းတွေအနေနဲ့ဇန်နဝါရီ3ရက်နေ့နောက်ဆုံးထားပြီးအလင်းဝင်ကြဖို့မြင်းမှုမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကနိုဝင်ဘာ23ရက်မှာအတည်ပြုထုတ်ပြန်ထားပါတယ်။မြင်းမှုမျိုးနယ်အတွင်းမှာရှိတဲ့နန်းစီဒီယံဝန်ထမ်းတွေအနေနဲ့ဇန်နဝါရီ3ရက်နေ့နောက်ဆုံးထားပြီးစောင်ရွက်စဲရုံးလုပ်ငန်းတွေကိုရပ်တန့်ပြီးအလင်းဝင်ဖို့နဲ့အလင်းဝင်ခြင်းမရှိပါကတည်ဆဲဥပဒေနဲ့ထိရောက်စွာအရေးယူအပြစ်ပေးသွားမယ်လို့ဆိုပါတယ်။နန်းစီဒီယံဝန်ထမ်းတွေအနေနဲ့လည်းအလင်းဝင်ရောက်ရမှာဌာနဆိုင်ရာစာရွက်စာတမ်းတွေပြည်သူပိုင်ပစ္စည်းတွေအစိုးရဌာနဆိုင်ရာသို့မဟုတ်ဒေတာဆိုင်ရာအာဏာပိုင်တွေပိုင်ဆိုင်တဲ့ဖရဲအပ်ထားတဲ့အသုံးပြုဖို့ရည်ရွယ်ထားတဲ့တူလောင်ပစ္စည်းကရိယာတစားပလာတွေနဲ့အခြားပစ္စည်းတွေကိုပါမြို့နယ်အုပ်ချုပ်ရေးအဖွဲ့တွေစီကိုစနစ်တကျအနံဖို့ကြိုတင်ပြင်ဆင်မှုတွေဆောင်ရွက်ထားရမယ်လို့အတည်ပြုထားပါတယ်။ဒါအပြင်စီဒီယံဝန်ထမ်းတွေကိုထိထိရောက်ရောက်ကူညီပေးတာတော်လန်ရေးကိုထိထိရောက်ရောက်ပါဝင်ကူညီတာတွေပြုလုပ်ခဲ့တဲ့နန်းစီဒီယံဝန်ထမ်းတွေဟာမြို့နယ်အုပ်ချုပ်ရေးအဖွဲ့တွေစီကနေတာဝန်ထမ်းဆောင်ရင်ရှောက်ထားမယ်ဆိုရင်အကြမ်းမဖက်အာနာဖီဆိုင်လှုပ်ရှားမှုစီဒီယံဝန်ထမ်းဆိုင်ရာမူဝါဒစာရနဲ့အညီစနစ်တကျဆီစစ်ပြီးကာလတူစာချုပ်နဲ့တာဝန်ပေးခြင်းဆောင်ရွက်သွားမယ်လို့လည်းထုတ်ပြန်ထားပါတယ်ခင်ဗျာအခုနောက်ဆုံးပြပေးမယ့်တဲ့ရင်ကတော့အောင်သာရွာပြူစောတိရွာတိုက်ခိုက်ခံရတဲ့တဲ့မှာစကိုင်းတိုင်းရေဦးမြို့နယ်တဲကအောင်သာရွာပြူစောတိရွာကိုမဟာမိတ်တပ်တွေနဲ့အတူမနေ့နိုဝင်ဘာ24ရက်ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့96 Soldier PDF အညာဒေသတပ်ခွဲကဒီကနေ့မနက်ပိုင်းမှာသတင်းထုတ်ပြန်ထားပါတယ်။အဲ့ဒီတိုက်ခိုက်မှုဟာအာနာသိန်းစစ်တပ်ဘက်ကအနည်းဆုံး10ဦးသေဆုံးခဲ့ပြီး15ဦးဒဏ်ရာရရှိခဲ့တယ်လို့အာနာသိန်းစစ်တပ်အဖွဲ့ဝင်စစ်သား2ဦးနဲ့စပီယူ6ဦးစုစုပေါင်း9ဦးကိုအရှင်ဖမ်းမိခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲအတွင်းအာနာသိန်းစစ်တပ်ဘက်ကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့လို့ပြည်သူ့ကာကွယ်ရေးဘော်9ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတူကတော့စိုးရင်ရတဲ့အခြေအနေမှာရှိနေတယ်လို့ Nicis Soja PDF အညာဒေတာတက်ခွဲစီကတည်ရပါတယ်တိုက်ပွဲဖြစ်ပွားချိန်တနအာရီကြာမြင့်ခဲ့ပြီးတိုက်ပွဲအတွင်းအာနာသိန်းစစ်တပ်ရဲ့ဘန်ကာတွေနဲ့
အဓိကစခန်းတွေကိုတင်ပိုင်နိုင်ခဲ့ကနယ်မြေရှင်းလင်းဖို့စူးစမ်းခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့အနာသိန်းစစ်တပ်ဘက်ကရေဦးမျိုးဘက်ကနေလက်နက်ကြီးပစ်ကူပေးခဲ့ပြီးစစ်ကူကားတွေလွှတ်ခဲ့ကအနောက်မြောက်တိုင်းစစ်ဌာနချုပ်က MI35 ရဲရင်နဲ့လာရောက်ပြတ်ခတ်ခဲ့တာတွေကြောင့်အပြည့်အစုံမရှင်းလင်းနိုင်ခဲ့ပဲစုခွာခဲ့ရတယ်လို့လည်းထုတ်ပြန်ထားပါတယ်ခင်ဗျာ။နားဆင်ပေးခဲ့ကြတဲ့တော်ချီးကျူးတင်ပါတယ်။ The Nation Voice ဟာနိုင်စင်တဲ့နဲ့တိုင်းဆောင်မာတွေအပြင်သတင်းစစ်စစ်ကြပေါ့ကတ်စ်တွေကိုလည်းတင်ဆက်ပေးရအောင်မို့ဝင်ရောက်ဖက်ရှုနာဆင်အားပေးနိုင်ကြပါလိမ့်ခင်ဗျာ